ခု sharing လုပ်ပေးမယ့် topic ကတော့ SQL accounting software မှာ menu bar ထဲမှာကျွန်တော် favorite menu bar ထည့်သွင်းခြင်းနည်းလမ်းပဲဖြစ်ပါတယ်ဒီ favorite menu bar ကိုဘာကြောင့်ထည့်သွင်းရလဲဆိုခဲ့ရင် user တော်တော်များများကဒီစုံလင်လာတဲ့ menu တွေကိုကြည့်ရင်ကျွန်တော် complicate ဖြစ်နိုင်တယ် easy to use ဖြစ်အောင်မလိုအပ်တဲ့ကျွန်တော် icon တွေကိုဖျောက်ထားမယ်သူတို့သုံးစေခြင်းနဲ့ကျွန်တော်သုံးဖို့ day to day သုံးလေးရှိတဲ့ menu bar တွေကိုပဲကျွန်တော်အပေါ်မှာပဲဖော်ထားမယ်ဆိုရင် number 1ကရှင်းလင်းတဲ့ easy to use နဲ့လွယ်ကူစေတယ် number 3က productive ဖြစ်စေတယ်ဆိုတော့ menu တစ်ခုချင်းစီမှာရှာကြရမလို့ဘူးအောက်မှာရှိတဲ့ menu တစ်ခုချင်းစီမှာလည်းပဲကျွန်တော် complicate ဖြစ်စရာမလိုတဲ့ပုံစံကိုပြောပြမှာပဲဖြစ်တယ် okay number 1အနေနဲ့ကျွန်တော်တို့ menu bar မလုပ်ရသေးတဲ့ system ဘက်ကိုကျွန်တော်သွားပါမယ်အခုဝင်လာတဲ့ system ကကြတော့ကျွန်တော် login user နဲ့ဝင်လာတာဖြစ်တယ်ပထမဆုံး menu bar ကိုလုပ်ရန်အတွက်ကျွန်တော် tools ကိုသွားပါမယ် tools မှာရှိတဲ့ maintain userသူကဘာကြောင့် maintain user အောက်မှာရှိလဲဆိုရင် user alike ကို menu assign လုပ်ထားလို့ရတယ် example ဆိုရင်ကျွန်တော်က sales user အတွက်ဆိုရင် sales function only ကိုပဲ favorite menu လုပ်မယ် purchaser တွေအတွက်ဆိုရင် purchasing menu ဖြစ်တဲ့ကျွန်တော် good receipt တွေ PO တွေ PI နေနဲ့ supplier payment ဆိုတဲ့ menu ၄ခုလောက်ပဲလုပ်ထားတာမျိုးဆိုလိုတယ်အကယ်၍ကျွန်တော် accountant တွေတက်ဆိုရင်တော့ accountant ရဲ့ menu တည်တံ့ကိုပဲလုပ်ထားတာမျိုးဆိုလိုမယ်အခုကျွန်တော် example ဆန်းကျင်တာကတော့ admin အတွက်ဆိုတော့များသောအားဖြင့်သုံးလေးရှိမယ် general ledger ဘိုင်းနဲ့ report ကို menu လေးတစ်ခုကျွန်တော်လုပ်ပြပေးပါမယ်ဆိုတော့ menu လုပ်ဖို့အတွက် maintain user ထဲမှာရှိတဲ့ edit လုပ်ရမလို့ကျွန်တော် mobile တန်ရဲ့ဘေးမှာပါရှိလဲဆိုရင် bar navigator ဆိုတာလေးကျွန်တော်ရှိပါတယ် bar navigator ကို click နှိပ်ပါမယ် bar navigator ထဲမှာဆိုရင်ခုနကျွန်တော် sample ဆန်းထားတဲ့ sales menu တစ်ခုရှိတယ်အခုကတော့ GL အတွက်ကျွန်တော် new တစ်ခုတိစောက်ပါမယ်new click နဲ့ပြီးပြီဆိုရင်တော့ဒီထဲမှာရှိတဲ့ description အတွက် GL menu 1နာမည်ရောကိုကြိုက်နေတဲ့နာမည်ပေးနိုင်တယ် GL menu 1 GL menu 2 GL menu 3 accountant တွေတယောက်ချင်းစီရဲ့ကျွန်တော် preference alike ကိုကြိုက်နေတဲ့မှု alike ကိုကျွန်တော် menu တွေကိုဖန်တီးနိုင်တယ်အခုကတော့ menu နာမည်ပေးပြီးပြီဆိုရင်တော့ဒီအောက်မှာရှိတဲ့ menu bar ပေါ်မှာ right click ကျွန်တော် customize ကို click နှိပ်ပါမယ်ဒီ customize ထဲမှာ menu အသစ်ကိုဖန်တီးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် new button ကိုနှိပ်ပါမယ် new button ရဲ့ name ကိုကျွန်တော် custom 1သို့မဟုတ်ကိုကြိုက်နေတဲ့ name ထည့်နိုင်တယ်ကိုကတော့ကျွန်တော် original default name တိုင်းပဲ custom 1 okay နှိပ်ပါမယ်ကျွန်တော် custom 1 okay နှိပ်လိုက်ပြီးဆိုတာ ਨੇ ကျွန်တော်ပေါ်လာမဲ့ပုံစံတွေကအောက်မှာ menu button တခုပေါ်လာမှာပဲဖြစ်တယ်ဒီထဲမှာကိုကြိုက်နေတဲ့ menu တွေကိုထည့်ပါမယ် menu ထည့်ဖို့အတွက်ဒီ toolbar ရဲ့ဘေးမှာရှိတဲ့ command ကိုကျွန်တော်သွားမယ်ကျွန်တော်ထည့်ချင်တာက general ledger ထဲမှာရှိတဲ့ daily day to day သုံးလေးရှိတဲ့ကျွန်တော် cash book entry ကျွန်တော် drag and draw နဲ့ click ဆွဲမယ်အဲ့တော့ဒီ icon လေးတခုပေါ်လာတယ်ဒီ icon ရဲ့ဘေးမှာကျွန်တော် right click သူကကြတော့နာမည်က cash book entry ဒီထဲကမှာ default style ဒီပုံ only ကျွန်တော် text only လည်းဖြစ်နိုင်တယ် text only menu လည်းဖြစ်နိုင်တယ်ကျွန်တော်သုံးလေးရှိတာက image and text ကိုသုံးပြပါမယ်ဆိုရင်ကျွန်တော် icon လည်းပါမယ်ဘေးမှာရှိတဲ့ menu လည်းပါမယ်ဒုတိယအနေနဲ့ကျွန်တော်သုံးမှာက journal entry ကိုကျွန်တော် drag and drop ဆွဲထည့်မယ် right click image and text ကိုလုပ်မယ်ဒါကတော့ daily entry နှစ်ခုအနေနဲ့ပုံမှန်သွင်းလေးရှိတဲ့ပုံစံအဲ့တော့နောက်ထပ်ကျွန်တော်ထပ်သွင်းနေတာက chart of account လည်းအမြဲကြည့်လေးရှိတယ်ဆိုရင် chart of account ကိုရှေ့မှာကျွန်တော်ထားမယ်ပြီးပြီဆိုရင်ကျွန်တော် right click နှိပ်မယ် image and text နောက်တစ်ပိုင်းကကျ report ဆိုတော့ daily အနေနဲ့ကျွန်တော်ကြည့်လေးရှိတဲ့ report ကတော့ general ledger listing ကိုကြည့်လေးရှိတယ်ဒါကြောင့် general ledger ကို click ချမယ် right click image and text ကိုကျွန်တော်နှိပ်ပါမယ်ပြီးပြီဆိုရင်ကျွန်တော် close နှိပ်မယ်ဒီ menu လေးကိုကျွန်တော်ကြိုက်သွားပြီဆိုကြရင်တော့ save လုပ်ပါမယ်နောက်တစ်ချိန်မှာကျွန်တော်ထပ်ထည့်ခြင်းနဲ့ပြန်လည်ပြင်ဆင်ခြင်းနဲ့ဆိုရင်လည်း edit လုပ်ပြီးထပ်မံထည့်နိုင်တယ်အခုတော့ admin user အတွက်ဒီ menu လေး၄ခုကိုကျွန်တော် favorite menu အဖြစ်သတ်မှတ်လိုက်ပြီးဖြစ်ပါတယ်ပြီးပြီဆိုကြရင်တော့ဒီ menu ကိုကျွန်တော် admin user ကို assign link လုပ်ပါမယ် link လုပ်ဖို့အတွက် browse button ကိုနှိပ်မယ်ခုနက bar navigator ရဲ့အထဲမှာရှိတဲ့ mobile က down arrow မှာ navigator versus user navigator versus group ဆိုပြီးနှစ်မျိုးရှိပါတယ်ဆိုလိုတာကတော့ accountant 1 2 3 4ကိုတစ် group sales 1 2 3 4တစ် group ဆိုရင်တော့ navigator versus group ကိုရွေးပေးရမယ်လူတစ်ယောက်ချင်းစီပေါ်မှာ favorite menu တစ်ခုချင်းစီလုပ်မယ်ဆိုကြရင်တော့ navigator versus user ကိုရွေးချယ်ပေးပါမယ်အခုကတော့ navigator versus user ကိုရွေးပါမယ်အဲ့တော့ဒီထဲမှာကျွန်တော်ထည့်သွင်းထားတဲ့ user အများကြီးတဲ့ကမှဒီ menu ဒီ
GLD admin အတွက်ပဲဖြစ်ပါတယ်ဆိုတော့ရေးဖို့အတွက် down arrow တွေက default ကိုကျွန်တော်တို့ရွေးချယ်လိုက်ပါမယ်ပြီးရင် save လုပ်ပါမယ်ဆိုတော့ပြောင်းလဲသွားတဲ့ပြောင်းလဲမှုကိုကျွန်တော်တို့ check လုပ်ဖို့အတွက်နံပါတ်1ဖွင့်ထားတဲ့ menu ကုန်လုံးကျွန်တော်ပိတ်မယ် system ထဲမှာဒီကျွန်တော်တို့ပြောင်းလဲမှုတစ်ခု changes တစ်ခုကိုအမြဲတမ်းပြန်ကြည့်ချင်နိုင်ပါလို့ရလဲဆိုရင်ကျွန်တော် log out လုပ်ရပါတယ် file menu တွေက log on ကျွန်တော် admin password နဲ့နောက်တစ်ချိန်ထပ်ဝင်ပါမယ် default အပြင်ကတော့ testing file နေမှာက user name နဲ့ password အတူတူထားလေးရှိတယ် admin ကျွန်တော် login ဝင်ပါမယ်ဆိုတော့ login ဝင်လိုက်တဲ့အချိန်မှာငကိုမူရင်းပုံစံတိုင်းမဟုတ်တော့ဘဲနဲ့ favorite menu bar လေးတခုထပ်တိုးလာမှာပဲဖြစ်တယ်ကျွန်တော် testing စမ်းကြည့်ရအောင်ပါ maintain chart of account ဆိုရင် chart of account ပွင့်လာမယ် cash flow entry ပွင့်လာမယ်ဆိုတော့ journal entry ပွင့်လာမယ်ဆိုလိုတာကတော့ကျွန်တော်သက်ဆိုင်ရာ menu တွေထိဝင်ပြီးတော့ complicate ဖြစ်တဲ့ menu ကုန်လုံးကိုလိုက်ကြည့်နေကြမလို့ဘူး day to day 3လေးရှိတဲ့ menu ကိုပဲ favorite လောက်ထားလိုက်ရင်เนาะကျွန်တော်ပေါ့ပါလွယ်ကူကူနဲ့ productive ဖြစ်အသုံးပြုနိုင်ပါပြီဆိုတော့ထိုနည်းတူစွာပဲကျန်တဲ့ purchasing menu တွေကိုလည်းပဲ tools တွေက maintain user ထဲမှာလိုက်ပြီးတော့ practice လုပ်နိုင်ပါတယ်ကျေးဇူးတင်ပါတယ်အခုလိုမျိုး SQL software နဲ့ပတ်သက်ပြီးပဲဖြစ်စေ other accounting software knowledge များကို learning လုပ်ချင်တယ်ဆိုခဲ့ရင်တော့ဒီ YouTube channel လေးကို subscribe ဘေးမှာရှိတဲ့ notification all button ကိုနှိပ်မယ်ဒီနေ့ video လေးကို like လုပ်ပြီးတော့ကြည့်ရှုနိုင်ပါတယ်ကျေးဇူးတင်ပါတယ်